ကဲဒီနေ့မှာတော့ကွာ Android phone တစ်လုံးနဲ့ね story ကောင်းတဲ့ graphic ကောင်းတဲ့ game မျိုးတွေ solve လို့မရတော့ဘူးလားလို့ထင်နေကြတဲ့ browser အတွက် Android ပေါ်မှာ solve လို့ရတယ် graphic ကောင်းတဲ့ game လေးမျိုးအကြောင်းပြောပြပေးသွားမှာဖြစ်ပါတယ်ဒီ game မှာဆိုရင်ကွာကိုကအတိတ်က memory တွေကိုဘာတစ်ခုမှမမှတ်မိတော့ပဲねကွာသူဆန်းတဲ့ကဘာကြီးတစ်ခုပေါ်မှာစတင်နိုးထလာတယ်။အဲဒီကဘာကြီးပေါ်မှာဘာကြီးဖြစ်ပြနေလဲဆိုတာစူဆန်းလေးလာမယ်။ Richard ဆိုတဲ့ character တယောက်နေရာကနေပြီးတော့ကစားရမှာဖြစ်ပါတယ်။ Parcel Adventure Game တစ်ခုဖြစ်ပြီးတော့ကွာဒီ game မှာကျွန်တော်သဘောကျဆုံးအချက်ကတော့ mobile လုံးမတင်ရတော့အောင်ကောင်းလုံးတဲ့ graphic ရယ် storyline ရယ်ပါ။တော်တော်လေးကိုအသေးစိတ်ကြကြဖန်တီးထားတာဖြစ်ပါတယ်။ PC နဲ့ console တွေပေါ်မှာအရင်ဆုံးရောက်ရှိလာခဲ့တဲ့ game ဖြစ်ပြီးတော့ mobile version အနေနဲ့ကတော့နောက်မှထွက်ရှိလာခဲ့တာဖြစ်ပါတယ်။ဒီ game ထဲမှာဆိုရင်လည်း Rose Hawking ဆိုတဲ့ main ကလေးတယောက်ကကွာအနာတရားတွေပြပြီးတော့သူတစ်ခါမှမရောက်ဘူးတဲ့ထူးဆန်းတဲ့နေရာတစ်ခုမှာစတင်နိုးထလာခဲ့တယ်။အဲဒီကောင်မလေးကတော့ပျောက်ဆုံးနေတဲ့ Eden ဆိုတဲ့ကလေးမလေးတယောက်ကိုလိုက်ရှာနေခဲ့တာဖြစ်ပါတယ်။ graphic ကလည်းတော်တော်လေးကိုမိုက်ပြီးတော့အပြည့်ပြောစရာမရှိလောက်အောင်ပါပဲ။ Horror Parcel S5 ပဲ။ဒီအဲဒီ game feeling သုံးခုပေါင်းစပ်ထားတဲ့ game ဖြစ်တဲ့အတွက်တော်တော်လေးစော်ကောင်းစိတ်ပါပါ။အင်းစစ်စစ်နဲ့ relax ဖြစ်နေတဲ့ game မျိုးရှာနေရဆိုရင်တော့ကျွန်တော်အနေနဲ့ဒီ Omen Journey ကို software recommend ပေးချင်ပါတယ်။ game ရဲ့အစမှာအဖိုးတယောက်စီကိုဘယ်ဟာမှမသိရစားတစားအောင်ရောက်ရှိလာခဲ့တယ်။အဲ့ဒီစားကိုလက်ခံရရှိပြီးတဲ့နောက်မှာတော့အဲ့ဒီအဖိုးက key တစ်ခုထွက်ဖို့စတင်ပြင်ဆင်ရပါတော့တယ်။ game ကတော့ parcel game မျိုးစားဖြစ်ပြီးတော့လမ်းတစ်လျှောက်မှာရှိတဲ့ red days load တွေကိုရွှေ့ပြီးတော့ခရီးရှင်းဆက်နိုင်ဖို့အတွက်ကူညီပေးရမှာပါ။ graphic ကလည်းတော်တော်လေးကြည့်လို့ကောင်းပြီးတော့အေးစစ်စစ်နဲ့အချိန်ဖြုန်းလို့ကောင်းတဲ့ game မျိုးပါ။ကဲနောက်ဆုံးတစ်ခုအနေနဲ့ကျွန်တော်အကြိုက်ဆုံး game တစ်ခုဖြစ်တဲ့ Next Air ထုတ်ထားတဲ့ Green Glass ဆိုတဲ့ game ပါပဲဒီ game ကဆိုရင်တော့ storyline အသားပေးထားတဲ့ game တစ်ခုဖြစ်ပြီးတော့ graphic ကလည်းတော်တော်လေးမိုက်တဲ့ထဲမှာပါပါတယ်ဒီ game ထဲမှာတရုတ်နန်းတွင်းခေတ်တစ်ခုကိုနေရာယူထားပြီးတော့နန်းတွင်းမှာဖြစ်ပျက်ခဲ့တဲ့အရှုပ်ရှင်းကိစ္စတွေကြောင့်မင်းသားရဲ့ကောင်မလေးကဒဏ်ရာရရှိခဲ့ပါတယ်အဲဒီကောင်မလေးကိုကယ်ဖို့အတွက် saving တွေကိုလိုက်ရှာရင်းနဲ့လမ်းမှာကြုံတွေ့ရမယ့် parcel တွေကိုဖြည့်ရှင်းရမှာပါကိန်းတစ်ခုလုံးမှာလဲကောင်မလေးလက်ကိုတွဲပြီးတော့ parcel တွေကိုဖြည့်ရှင်းရမှာဖြစ်တဲ့အတွက် browser အနေနဲ့ပြင်မှာစော်မရှိဘူးဆိုရင်တော့ I don't fucking care လို့သာ OBD ကိန်းကိုသာပြေးစော်လိုက်ပါ။သူကောင်မလေးတက်ရှင်မှုအတွက်အစွမ်းကုန်စူးစမ်းပေးခဲ့ပေမဲ့အဆုံးသတ်မှာဘလို့ဖြစ်မလဲဆိုတာတော့ browser ဥပဒါဆန်းစော်ကြည့်ကြပါ။ကျွန်တော်တော့ဒီကိန်းကိုတော်တော်လေးကြိုက်တဲ့အထဲမှာပါပါတယ်။ဆိုတော့ browser အနေနဲ့လဲစော်ကြည့်ကြဖို့ recommend ပေးချင်ပါတယ်။ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲအဆုံးလေးကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်